26 ဒိုင်ညော်တန်ဖိုးရှိတဲ့မူရစေဝါတွေကိုမန္တလေးမြို့ချမ်းမြသာစီမြို့နယ်မြိုင်းနန္ဒရက်ွက်တန်ဖိုးနယ်အိမ်ယာတိုက်တန်းမှာဖမ်းမိခဲ့ပါတယ်အောင်အောင်နိုင်ကသတင်းပေးပို့ထားပါတယ်ရှင်မန္တလေးမြို့ချမ်းမြသာစီမြို့နယ်မြိုင်းနန္ဒရက်ွက်တန်ဖိုးနယ်အိမ်ယာတိုက်တန်းမမဆန်ကတိုက်မက်ကိုစိုးရတဲ့အခန်းသုံးဆန်းနှစ်မှာအဂုလနေရနေ့မနေ့ကမူရစေဝါကြက်နေသက်ဆောင်သိမ်းဖို့ကိုဖမ
င်းညာကြီးရဲ့သူဇနီးရဲ့နောက်အဲ့ဒီမှာမြို့ရှင်ကသုံးဆွဲကိုရောက်ရှိနေတဲ့နှစ်ယောက်ပဲအားလုံးကျွန်တော်တို့ကြား၃ယောက်မတ်၁ယောက်စုပေါင်း၄ယောက်ပါငွေစီပြ900ကျော်နဲ့တိုင်းကင်၅စီဟန်ဖုံ၅လုံးကိုဖမ်းဆီးရမိခဲ့ပါတယ်။တေကန်လေးဦးကိုမာယပသတုတ်မြင်းဆောင်၂၀၁၆နဲ့အောင်မင်းလေရဲစခန်းမှုရဲဥခင်တော်ကတိုင်ကျဲဖွင့်ရဲယူထားပါတယ်။အသေးလေးတွေဖမ်းမိပြီးအကြီးတွေဘာကြောင့်မဖမ်းမိတာလဲ။အကြီးတွေဖမ်းမိမှကျွန်တော်တို့သားသမီးတွေရောတိုင်းသူပြည်သူပြည်သားတွေရောကလေးအားလုံးစိတ်ချမ်းသာမှုရမှာဗျ။အခုကျွန်တော်တွေ့ကြည့်တာတော့တွေးကြည့်တာပေါ့ဗျာခိုင်းများခိုင်းသားလေးတွေပဲမိနေပြီးတော့ဘာကြောင့်ဒီအကြီးတွေမမိလဲဆိုမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့စဉ်းစားကျွန်တော်တို့စဉ်းစားဖို့လိုလာပြီ2016ခုနှစ်ချမ်းမြသာစီမြို့နယ်အတွင်းမှာမွေးစောဝါဖမ်းမိခဲ့တာ73ချိန်ရှိခဲ့ပါပြီ17ချိန်ကတော့မွေးတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းဖမ်းဆီးခဲ့တာဖြစ်ပြီး2ချိန်ကတော့အောင်မလဲရဲစခန်းကဖမ်းဆီးခဲ့တာဖြစ်ပါတယ်ကျွန်တော်အောင်နိုင်ပါ